ဒီလန်းနဲ့ချီလာမြဘယ်စီသွားမလဲတတိလေးထားတချိန်မှာပြည့်စည်ခြင်းနဲ့ဆုံးသက်မလာလောကရဲ့လူဘွားကြီးရှေးမြလက်ထွက်ဖို့လမ်းစားရှိမလားကြိုးစားရင်မှနင်မနေကြ ဆောင်ရှောက်လို့ချာကိုစီလာနဲ့ချေလမ်းမြဘယ်စီသွားမလဲတတိလေးထားချိန်မှပြည့်စည်ခြင်းနဲ့ဆုံးသက်မလား Shall do time.